ကောင်မလေးကလက်ထဲကတကားကက်ကိုကြည့်လိုက်ပြီးအံ့ဩစရာကောင်းလောက်အောင်အခန်းမဝင်မိမှန်တတိထားမိလိုက်ပါတယ်။သူမရေချိုးခန်းနဲ့အလင်းအမြန်ပြေးဝင်သွားတဲ့အခါလယ်ပင်မှာအရာတစ်ခုထင်နေတာကိုတွေ့လိုက်ရပါတယ်။ရုတ်တရက်အိပ်ရာပေါ်ကအမျိုးသားနိုးလာတာမြင်တော့သူမအခန်းထဲကနေအမြန်ဆုံးပြေးထွက်လာခဲ့ပါတယ်။သူမတညတာအတူကုံဆုံးခဲ့တဲ့အမျိုးသားဟာတကယ်တော့သူမတစ်ခါမှမတွေ့ဘူးတဲ့ဆေးဆက်သူဖြစ်နေတယ်ဆိုတာကိုသူမလုံးဝမသိရှာပါဘူး။နောက်တစ်နေ့မှာသူမကျမ်းမာရေးစစ်ဆေးဖို့ဆေးရုံကိုသွားပါတယ်။ဒါပေမဲ့သူမသတိမထားမိတာကသူမကိုစစ်ဆေးပေးမဲ့ဆရာဝန်ဟာမနေ့ညကအမျိုးသားပဲဖြစ်နေတာပါပဲ။အမျိုးသားကဘာဖြစ်တာလဲလို့မေးပါတယ်။သူမကရှက်သွားပြီးထူးဆန်းတဲ့လက်ဟန်ခြေဟန်တွေလုပ်ပြပါတယ်။အမျိုးသားကနားမလဲတာကြောင့်အသက်ဘယ်လောက်လဲလို့မေးလိုက်ပါတယ်။ကောင်မလေးကမျက်မှန်ကိုချွတ်ပြီးဒီနှစ်21နှစ်ရှိပြီလို့စိတ်ဆိုးမှန်ဆိုပြန်ဖြေပါတယ်။ပြီးတော့လေပင်ကအရာကိုပြလိုက်ပါတယ်။ကူးဆက်ယောဂတစ်ခုခုရတယ်လို့ထင်နေပြီးသူမကိုကယ်ပါဦးလို့တောင်းပန်ပါတယ်။အမျိုးသားကအဲ့ဒီအရာကိုရင်းနှီးနေတာကြောင့်ရုတ်တရက်သူမကိုကတင်ပေါ်တွန်းလဲလိုက်ပါတယ်။ကောင်မလေးလန့်ဖြတ်သွားပြီးဒေါသတကြီးနဲ့သူ့ခြေထောက်ကိုပြန်နင်းလိုက်ပါတယ်။နောက်ပိုင်းမှာငွေရှင်းကောင်တာကိုသွားတော့သူနာပြုကသူမရဲ့ဘဏ်ကတ်ကိုပိတ်ထားကြောင်းပြောပါတယ်။အမေကိုဖုန်းဆက်လိုက်မှအမေကသူမရဲ့ကတ်တွေအကုန်လုံးကိုပိတ်လိုက်မှသိရပါတယ်။ကူကယ်ရမဲ့နေတဲ့သူမဟာစာတင်တဲ့အလုပ်ရဖို့တငယ်ချင်းကိုအကူအညီတောင်းလိုက်ရပါတယ်။ဒါပေမဲ့တကားဝရောက်တော့သူမပိုက်ဆန္ဒလာပါတယ်။အခွင့်အရေးကိုလက်မလွတ်ချင်တာကြောင့်အောက်အီးပြီးအထဲဝင်ကမိတ်ဆက်စကားပြောပါတယ်။ကောင်မလေးကကိုရေးရာဇဝင်ကိုစပွဲပေါ်တင်လိုက်ပါတယ်။အလုတ်ရှင်ရဲ့အမဖြစ်သူကအရန်အံ့ဩသွားပါတယ်။အလုတ်ရှင်ကကိုရေးရာဇဝင်ကိုမြင်တော့ဒီမနက်မှလာစစ်ဆေးတဲ့ကောင်မလေးဖြစ်မှန်းသိလိုက်ရတယ်လို့ကောင်မလေးကလည်းဒီအလုတ်ရှင်ဟာကိုဆရာဝန်ပဲဆိုတာမှတ်မိသွားပါတယ်။အဲ့ဒီအချိန်မှာသူမဘိုက်ထက်နာလာပြန်ပါတယ်။တခုခုမှားနေတာတတိထားမိတဲ့အမျိုးသားကစစ်ဆေးဖို့ရှောက်လာပါတယ်။ဒါပေမဲ့မထင်မှတ်ပဲကောင်မလေးကသူ့မျက်လုံးကိုလက်တီးနဲ့ထိုးလိုက်ပါတော့တဲ့အမဖြစ်သူလုံးဝမင်သက်သွားပါတယ်။နောက်ပိုင်းမှာအမဖြစ်သူကရှင်းပြလို့ကောင်မလေးကအမျိုးသားကြောင့်ပိုတည်သွားပြီးအထင်လွဲမိတဲ့အတွက်စိတ်မကောင်းဖြစ်သွားပါတယ်။အလုပ်ရမလားလို့စိုးရိမ်ကြီးမိတော့အံ့ဩစရာကောင်းတာကသူမအလုပ်ရသွားပါတယ်။အိမ်ပြန်ရောက်တော့အမေကဖုန်းဆက်ပြီးအိတ်ထဲမှာအနာဂတ်ရောက်ခမပေးထားတဲ့မိသားစုအမွေနဲ့ကြောက်စိမ့်လက်ကောက်ရှိကြောင်းပြောပါတယ်။ကောင်မလေးကအိတ်ဖွင့်ကြည့်တော့တကယ်ပဲတွေးလိုက်ရပါတယ်။သူမကပြန်ပေးခြင်းတယ်လို့ပြောတော့အမေကပြန်ပေးခြင်းရင်ကိုယ်တိုင်သွားပေးရမယ်ဆိုပြီးချိန်ထားတဲ့လိပ်စာပို့ပေးလိုက်ပါတယ်။ကောင်မလေးကအရှင်းရှင်းပြစ်မယ်ဆိုပြီးထွက်လာခဲ့ပါတယ်။ချိန်ထားတဲ့နေရာရောက်တော့အမေကဟိုအမျိုးသားဟာရှက်အင်ကြီးအဖြူဝတ်ထားပြီးလူအုပ်ထဲမှာအထင်ရှားဆုံးဖြစ်လိမ့်မယ်လို့ပြောထားပါတယ်။အဲ့ဒီအချိန်မှာထိပ်ပြောင်ပြောင်အမျိုးသားတစ်ယောက်ကိုတွေ့လိုက်ရပါတယ်။သူမဘာမှမမေးရသေးခင်ထိပ်ပြောင်ကြီးကသူ့အိမ်လိုက်ခဲ့ပြီးကလေးမွေးပေးရမယ်လို့ပြောပါတယ်။ကောင်မလေးကချက်ချင်းခုန်ထားပြီးသူ့ကောင်းကိုရိုက်ချလိုက်ပါတယ်။ထိပ်ပြောင်ကြီးကပြန်ရိုက်မလို့လှုပ်တုံးကိုအမျိုးသားပေါ်လာပြီးတားဆီးလိုက်ပါတယ်။သူ့မျက်နှာကိုမြင်တာနဲ့ထိပ်ပြောင်ကြီးကြောက်လန့်ပြီးထွက်ပြေးသွားပါတယ်။ကောင်မလေးကလိုက်ပြီးပညာပေးမလို့လုပ်ပေမဲ့ခြေလန်းလိုက်တာနဲ့ခြေကောက်သွားပါတယ်။သူမကမာချင်အောင်ဆောင်ပြီးဆက်လျှောက်ဖို့ကြိုးစားပေမဲ့အမျိုးသားကသူမကိုပွေ့ချလိုက်ပါတယ်။သူ့ရှိကချောမောတဲ့အမျိုးသားကိုကြည့်ရင်သူမသူ့ကိုချစ်မိနေပြီလားဆိုတာသတိထားမိလိုက်ပါတော့တယ်